Speaking ကျွမ်းကျင်တဲ့သူတွေရဲ့အတွက်ဒီနေ့မှာတော့ rather ကိုစကားပြောရင်ဘယ်လိုသုံးရမလဲဆိုတာကိုရှင်းပြပေးချင်ပါတယ်။ rather ကိုအဓိကအားဖြင့် adverb အနေနဲ့အသုံးပြုပါတယ်။သူ့ကို conjunction နဲ့ adjective အနေနဲ့လည်းသုံးလို့ရပါသေးတယ်။ဒါပေမဲ့ဒီနေ့ရဲ့ဗီဒီယိုမှာတော့အသုံးများတဲ့ပုံစံဖြစ်တဲ့ adverb ပုံစံနဲ့သုံးနည်းကိုအသားပေးပြီးတော့ရှင်းပြပေးသွားပါမယ်။ rather ကိုတော့ရွေးချယ်မှုလုပ်တဲ့အခါကိုယ့်အနေနဲ့ဒီရွေးချယ်မှုတွေကတခုကိုပိုသဘောကျတယ်လို့ပြောချင်တဲ့အခါမျိုးမှာအသုံးပြုလို့ရပါတယ်။ဥပမာကိုကတငယ်ချင်းနဲ့အပြင်ကိုမုံထွက်စားဖို့စီစဉ်နေတဲ့အချိန်မှာကိုတငယ်ချင်းကအီတလီစားတောက်ဆိုင်ကိုသွားမယ်လို့ပြောနေပေမဲ့ကိုကတရုတ်စားတောက်ဆိုင်ကိုသွားချင်နေတယ်ဆိုရင် rather ကိုသုံးပြီးတော့ပြောလို့ရပါတယ်။ I'd rather go to a Chinese restaurant than an Italian restaurant. ငါကအီတလီစားတောက်ဆိုင်ထက်တရုတ်စားတောက်ဆိုင်ကိုပိုပြီးတော့သွားခြင်းတယ်။ဒီဥပမာမှာဆိုရင်ခုနကပြောခဲ့သလိုပဲအီတလီအစားအစာထက်တရုတ်အစားအစာကိုပိုပြီးတော့သဘောကျတယ်ဆိုပြီးတော့ပြောနေပါတယ်။ဒါကြောင့်မို့လို့တရုတ်စားတောက်ဆိုင်ကိုသွားခြင်းချောင်ပြောတဲ့အခါမှာ rather ကိုသုံးတာကိုတွေ့ရပါလိမ့်မယ်။နောက်ထပ်ဥပမာတွေအနေနဲ့ဆိုရင် I'd rather watch a movie than go to the park. ပန်းခြံသွားရတာထက်စကားစီးရတာကိုငါပိုသဘောကျတယ်။ I'd rather study with a group than alone. တယောက်တည်းစာလေ့လာတာထက်အဖွဲ့နဲ့စာလေ့လာရတာကိုငါပိုသဘောကျတယ်။ rather ကိုသုံးတဲ့အခါမှာအခုလိုမျိုး subject plus would rather plus base form verb 1ဒီလိုမျိုး sentence structure နဲ့သုံးလို့ရပါတယ်။ကဲဒါဆိုရင်တော့ rather ကို speaking မျိုးဝင်ထည့်ပြီးတော့သုံးတဲ့နည်းတွေကိုသိသွားလိမ့်မယ်လို့ယုံကြည်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာဘယ်စကားလုံးတွေရဲ့အသုံးပြုပုံကိုသိချင်လဲဆိုတာကို comment section မှာရေးသွားလို့ရပါတယ်။ဒီနေ့ရဲ့ဗီဒီယိုလေးကတော့လောက်ပါပဲ။ See you again in the next video. Bye bye everyone!